ဒီနေ့ကျွန်တော်တို့ကမြန်မာပြည်ကိုတိုင်းဒေသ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 ကိုတိုင
ကိုအိတ်ဖွင့်စာပေးဖို့လည်းအစီအစဉ်ရှိနေကြပါတယ်။တိုင်းပြည်မှာအုပ်ချုပ်တဲ့သူကမိဘနဲ့တူတယ်။အုပ်ချုပ်ကလူတန်းကသာသမီနဲ့တူတယ်။ဖိုးရကမိဘအရာမှနေရင်ပြည်သူကလည်းပဲသာသမီအရာကနေပြီးကမိမိရဲ့မိဘကိုအမြဲတမ်းပဲအမေတားပို့ပြီးတော့နေမှာပါပဲနော်။အဲ့လိုတိုင်းပြည်အုပ်ချုပ်တဲ့ရှင်မင်းကမိဘအရာမနေဘူးဆိုရင်တော့သာတိုင်းပြည်ပြည်သားများကလည်းပဲမိဘအရာမထားဘဲနဲ့ပထွေးအရာနဲ့ထားမှာပါ။နှစ်ဖက်ကူးရဲ့နေမှာလည်းဘရိုဖိန်မန်ကွဲမှာတနာကြီးခေါ်ပြပွဲတွေလုပ်ပြီးတော့အဲ့ဒီရပြီးတဲ့အချိန်မှာထိုင်းတိုင်းရင်းကိုခုခဲ့သူပဲသွားရောက်ပြီးတော့အိတ်ဖွင့်ပေးပါတယ်ပြီးမှာပါ။အမြန်ဆုံးလွတ်မြောက်အောင်ဘုန်းကြီးတို့လုပ်မှာပါ။လွတ်မြောက်လို့လည်းဘုန်းကြီးတို့ယုံကြည်ပါတယ်။တေဆုံးသူပြည်တွင်နိုင်ငံသားနှစ်ယောက်ဖြစ်တဲ့ဒေးဗစ်နဲ့ဟန်နာပါဝင်လူသက်လက်နဲ့ပေါ်မှာတွေ့တဲ့ DNA ဟာမြန်မာနိုင်ငံသားနှစ်ယောက်ရဲ့ DNA နဲ့ကပ်ညီမှုမရှိတဲ့ပြင်မျက်မြင်သက်တည်လည်းမရှိဘဲအမိန့်ချမှတ်ခဲ့တာကိုမကြေမနက်ဖြစ်နေကြတာပါ။ရခိုင်ကျောင်းသားအလုသမားအဖွဲ့အစည်းတွေကလူတရားကျော်ကလည်းမဘာသာဆရာတွေရဲ့ဆူတောင်းပွဲနဲ့အချိန်သိမ့်မချပဲရွှေတဂုံဖျားပေါ်မှာဆူတောင်းမှုတွေလုပ်ခဲ့ပါသေးတယ်။ဆန္ဒပြပွဲမှာပါဝင်ခဲ့တဲ့ဦးမောင်စိန်ကတော့ဒီလိုအမိန့်ချတာဟာမြန်မာနိုင်ငံကိုတိုက်ခါချတာဖြစ်လို့အမှုကိုပြစ်စင်မှုမရှိမချင်းတောင်းဆိုသွားမယ်လို့ပြောခဲ့ပါတယ်။ကျွန်တော်တို့နိုင်ငံရဲ့ဂုံတိုက်ခါကိုဒါတိုက်မြင်ချတာဗျ။နိုင်ငံတကာရဲ့ဂုံတိုက်ခါကိုသူကမြင့်တင်ပြီးတော့ကျွန်တော်တို့နိုင်ငံရဲ့ဂျိုးတခိုးလို့တတ်မှတ်ထားပြီးတော့ဒီလိုလှုပ်လိုက်တာကဒါကျွန်တော်တို့နိုင်ငံမှာဂုံတိုက်ခါတော်တော်ကြတယ်။ဒါနဲ့ပတ်သက်တော့ဒီလှုပ်ရဟာပြေကကျွန်တော်ဗမာနိုင်ငံရဲ့ဂုံတိုက်ခါကိုပြန်လဲမြင့်တင်တဲ့သဘောပဲ။ဒီဥပဒေကိုပြန်လဲစစ်သေးပါတော်တော်မစစ်နိုင်ဘူးဆိုရင်တော့နိုင်ငံတရားရုံးမှာစစ်ပေးဖို့။ဘာလို့ကဒီပြည်သူတွေကတောင်းဖို့ဆိုတယ်။ဘာလို့ကလည်းတောင်းဆိုတယ်။ဘသူမှလည်းဒါတွေကိုဥပဒေမညီဘူးဆိုတာလဲအကုန်သိကြတယ်။ပေါ်လဲပေါ်ပြီးပေါ်လွင်နေပါပြီ။